ဘဝတော်ရတော်သမ္မာသမ္ဗုဒ္ဓတာနမောဓမ္မတံနမောသံဃတံနမောအာစရိယနံတိဋ္ဌံတုတိတိမေဧတိအံရယတမန္တုမေဘဂဝတောဣတရိယဓမ္မယတာတိရိကာမပြတ္တဥဇ္ဇတောဘုံမောချုပ်ဆုံးတဲ့ဘုဂုံတော်နဲ့ပြည့်စုံသောမူထတော်အရဟံတော်လူမျက်နှာမင်းပြမမင်းနဲ့ယောစင်ကိုရော ကုသိုလ်ထူးခံတော်မူတဲ့ကြောင့်ဖြစ်တော်အမြတ်ဆုံးအမုံဆုံးအထွတ်တည်းဖြစ်တော်ဒီလကုံတမာတိကိုပြညာကုန်ဝိမုတိကုန်မုရိယနာတတ္တနာကုန်လို့နဲ့ပြည့်စုံတော်မူထတော်တဏ္ဍာသမ္ဗုဒ္ဓတာသင်္ခါရဝိကာရလက္ခဏနိဗ္ဗာန်ပြညာဥစ္စာတော်ညတ္တိဇာငါးပြတုနေရာစုကိုတခုမကျွေးလည်လည်တဲ့နေကုန်စင်သိမတော်မူထတော် ဘုဒ္ဓဆောသောဆေဝါတော်တရားရေနာမြတ်ကြီးအားနမောကုဏုလလုံးသုံးပါပြောင်းပြောင်းမင်္ဂလရောက်၏ခရောမြန်သူလက်ဆုံးမိုးလျက်ရှေကုန်မြို့ပါ၏ရှင်ဘုရားဘင်္ဂတံဥပရိပန္နစာပုံစံဝိတ္တံဆုံးဝင်ချုံမြဘုရင်ကြီးမှာဂုံကိုးကနဲ့ပြည့်စုံတော်မူသောမကထံ၄ရောက်ခလထံ၄ရောက်သုသောရှောသောပရမဒါရိယာသံဃာတော်ရေနာမြတ်ကြီးအား နမောကုဏုလလုံးသုံးပါပြောင်းပြောင်းမင်္ဂလရောက်၏ခရောမြန်သူလက်ဆုံးမိုး၏ရှေကုန်မြို့ပါ၏ရှင်ဘုရားအာစရိယနံတံတရာညွန်ဘုဒ္ဓကဆမထမြုပ်စီယံစိတ်ဤတန်၏ကရုဏာရှိသာစင်တနာလျေမကောင်းမြတ်တန်ကောင်းရာညွန်မြတ်တနာပြည့်ပြင်သွန်သင်ပြတာတော်မူကြပေကုန်သောလေဤစီရတော်ကျုံမောင်စီရတော်စာရှိသောဆရာကောင်းဆရာမောင်ဆံမကြီးတို့အား နမောကုဏုလလုံးသုံးပါပြောင်းပြောင်းမင်္ဂလရောက်၏ခရောမြန်သူလက်ဆုံးမိုး၏ရှေကုန်းမြို့ပါ၏ရှင်ဘုရားဣတိထုဖျားတရားတန်ဃာဆရာတခင်ကြီးစုရှင်ကြီးတို့သည်သာဝတ္တနာပြကြကုန်တော်တပည့်တော်တို့၏ဒီတိကုန်းရံမြိုင်ငါတဏ္ဍာ၏တိဋ္ဌံဒူးမယိမယိုင်မြို့ကံတော်ခံကမမရှေစုံရောက်၏တန်ရတိမေတော်မူကြပါစေကုန်သတည်း မြန်မာကံတရားဝတ္တနာပြကြကုန်တော်တပည့်တော်တို့အားအန္တရာဘိဒ္ဓနာယံတွင်အန္တရမြို့သမ्यारो သည်တမင်တူးပိကြဘွဲ့တွင်ယမနေ့နှစ်ခဲ့သောခနာချင်းလေကင်းစင်လူမောက်ကြပါစေကုန်သတည်းကျေးဇူးရှင်ကြောင်းမန်းပထမဆရာတော်ဘုရားကြီးဆိုတာ တဲ့တကယ်ထုံနေရ59ခုမြက်ကအစာပြီးတော့မှဝေတိုးကြီးထဲမှာ6နှစ်တိုင်တိုင်တိုးထွက်ပြီးတော့မှအယူကြီးကြီးအကြီးချောက်ချောက်ဟမ်မှန်ပါဗျာအဲ့ဒါစင်နင်းလို့သွားသွားကြားစားလို့သေးသေးဆိုတော့တမတ်ပတ္တန်လုံးဝဝိရိယမျိုးနဲ့တကယ်တမ်းအထုံးပြီးတော့မှ6နှစ်ကြာတဲ့အခါမှာ ကျေးဇူးရှင်လေဒီရဘရားကြီးရဲ့ပဋိဉ္ဇဉ်တောင်းကျက်အရာကျေးဇူးရှင်လေဒီရဘရားကြီးကအဲ့ဒီဝေယတော်ရကြီးမှာ1269ခုနှစ်မှာကိုယ်တိုင်လာပြီးတော့မှတပည့်ဖြစ်တဲ့ကျောင်းမောင်ဆရာတော်အလောင်းလျာပေါ့ဗျာနော်ကျောင်းမောင်ဆရာတော်အလောင်းလျာကိုယ်တိုင်ဆုံးခံကြွေးပြီးတော့မှတရားပြ အဲ့လိုတရားပြပြီးတော့မှသူတပည့်ရဲ့အစွမ်းတပ္ပိပညာဉာဏ်ဆုံးဝရိယဆုံးအဲ့ဒီပညာဆုံးတွေကိုသိတော့ကျေးဇူးရှင်လေဒီဆိုတော့ဘုရားကြီးကပဋိညာတောင်းတယ်တဲ့ဘယ်လိုပဋိညာတောင်းလဲဆိုတော့ဗမာပြည်မှာပရိယတိသာသနာတော်ကြီးကတော့အမတန်ထွန်းကားပါတယ်ပဋိပတ်ဘက်ကအမတန်နည်းနေတယ် ဒဂါရမအိနော်မှန်ပါဗျာဒါနာတော်ကြီးကိုသုံးသင်္ကန်းကျောင်းစီတို့ဖြင့်အတူတန်းထောက်ပံပြီးတော့မှပြုစုနေကြတယ်ဒဂါရမတွေဟာဒါနပိလကုသိုလ်ဒါနကုသိုလ်အဲ့ဒါဘာဝနာမှာလည်းဝိပဿနာဘာဝနာမဟုတ်ဘဲနဲ့အဲ့ဒါဗုဒ္ဓံနုတိဓမ္မံနုတိတန်ဃာနုတိပေါ့ဗျာနော်မှန်ပါဗျာအဲ့ဒါလောက်အဲ့ဒီလိုဘာဝနာလောက်ကလေးနဲ့သာ အချိန်ကုန်နေကြရတယ်မမျိုးစိဖို့မျိုးစိမညံဖုံညာရောက်တဲ့တရားတွေမနာရမကြအောင်နော်မှန်ပါဗျာမတန်မှဟောကြားတဲ့ပုဂ္ဂိုလ်တွေကမတန်နဲ့မှန်ပါဗျာ
ဒီဘုန်းကြီးတရားရ ကိုယ်လို့ယုံပြီးတော့မှတကယ်တမ်းအထုတ်သွားတဲ့ပုဂ္ဂိုလ်တွေရှိပါတယ်နော်မှန်ပါပါအဲ့ဒီလိုပုဂ္ဂိုလ်တွေကအဲ့ဒီခေတ်ခါတုန်းကတော့အဲ့ဒီပုဂ္ဂိုလ်တွေကမတန်များနေတော့ဒကာဓမ္မတွေဆိုတာခန္ဓာ၅ပါးကိုသစ္စာ၄ပါးကိုဥပဒနာတရားဆိုတာဘာမှမကြောက်နော်မှန်ပါပါအဲ့ဒီအမလို့ကျေးဇူးရှင်လေးဆိုတော့ဘုရားကြီးကတရားဟောဖို့ပတိညင်တောင်းတရားဟောပါဦးဒကာဓမ္မတွေ မတန်တာတနာစွာကောင်းတယ်ပေါ့နော်မှန်ပါဗျာအဲ့တော့ကျေးဇူးရှင်ကြောင့်မင်းဆရာတော်အလောင်းကတောင်းတယ်တဲ့တပည့်တော်ကိုလို့ယုံရစီဗျာတပည့်တော်မဟောပြစီနဲ့လို့အဲ့ဒါအဲ့ဒါလို့သုံးရင်တိုင်တိုင်တောင်းပါနော်မှန်ပါဗျာသုံးရင်တိုင်တောင်းမှဘယ်မှလို့လဲကျေးဇူးရှင်လေးဆိုဗျာကြီးကမဟုတ်ပါဘူးလေတဘဝနှစ်ဘဝတော့အဆုံးခံလမ်းပါဦးအဲ့ဒါ ကျုပ်လည်းပဲအားထုတ်နိုင်ပါတယ်ဗျဒါပေမဲ့လူတွေတရားဓမ္မတွေပါဝနာတော်ကြီးနဲ့ကျုံတွေ့ပါရဲ့နဲ့ဒီလိုတရားတွေမမျိုးစိတ်ခုမျိုးစိတ်မညံ့ဖုံညံ့ရနိုင်တဲ့တရားတွေမနာရမကြားရဘူးဆိုရင်အမတန်မှအဲ့ဒါနင့်လာပါတယ်အဲ့ဒါကိုဘဝတဘဝမဘဝအဆုံးခံပြီးတော့ဟောဆန်းပါဦးနဲ့လေးချိန်တိုင်တိုင်ပတိညင်တောင်းတော်မှ တပည့်တော်ဟောတော့ဟောပါတော့မယ်ဗျာဆိုပြီးတော့မှတပည့်ပြီးအဲ့ဒါထောင်365ခုမြောက်လောက်မှာအဲ့ဒါကတိုးကူတော်ယမုန်တို့ဈာတဲ့မှာကြောင်မန်းကုန်းကြီးမှာစပြီးတော့မှအဲ့ဒါအရိကစတည်ထွင်းလာခဲ့တယ်နော်မှန်ပါဗျာအဲ့ဒီရောက်တော့မှကြောင်မန်းကုန်းကြီးမှာနေတော့ကြောင်မန်းဆရာတော်ဖြစ်လာခဲ့ရနော်မှန်ပါဗျာကြောင်မန်းကုန်းကြီးမှာဒါတရင်တုံးတော့ကြောင်မန်းဖုန်းကြီးပေါ့ဗျာနော် ကျောင်းမင်းဘုန်းကြီးကနေကျောင်းမင်းဆရာတော်ကျောင်းမင်းတရားဟောတော်ကျောင်းမင်းတရားဖြစ်သွားတာပေါ့နော်အမှန်ကတော့ရှင်သာမယာဖျားကြီးရဲ့တရားတော်တွေပါပဲနော်အဲ့တော့ဆရာဖျားကြီးကကိုယ်ကိုယ်လည်းပဲတကယ်တမ်းအားထုတ်သူတစ်ပါးလည်းပဲအဲ့ဒါအားထုတ်ဖို့ကျမ်း600ရေးသားခဲ့တယ်နော်ကျမ်း600ရေးသားခဲ့တဲ့ကျမ်းကြီးတွေဟာကျမ်းကတော့ ပြေးတာပေါ့ဗျာနော်ပြေးပြီမလို့သဘောတရားတွေကြည်လိုက်တော့အမတန်မှနင်းနေတဲ့တရားနဲ့ပြီးကိုမြင်လို့အဲ့ဒါဆရာမရှိဘဲနဲ့ပြီးကိုမြင်လို့ကမလွယ်ကူတော့ဘူးနော်ပြီးကိုပါဗျာသူတို့လည်းကျေးဇူးရှင်ကျောင်းမန်းတတ္တိယနာယကဆရာတော်ဘုရားကြီးနီးပြီးတော့အဲ့ဒါထိုက်တယ်လို့ခလေးသိရမြင်ရတာပေါ့ဗျာနော်ပြီးကိုပါဗျာသူတို့လည်းကျေးဇူးရှင်ကျောင်းမန်းတတ္တိယနာယကဆရာတော်ဘုရားကြီးနီးပြီးတော့အဲ့ဒ
ဆိုတဲ့ဟာကြီးဟင်အဲ့ဒါအဲ့ဒီတရားတွေကိုဘိုးတော်လည်းပဲအတုံးနည်းနည်းခက်ခဲတဲ့တရားတွေကိုမသိရဘူးမမြင်ရဘူးမကြားရဘူးမနာရဘူးဆိုမယ်ဆိုလို့ရှိရင်အမတန်မှသာသနာတော်ကြီးနဲ့ကြုံတွေ့ရပေမဲ့လို့လည်းပဲကြုံတွေ့ကြုံမနာဘူးပေါ့ရနော်အဲ့ဒါကြောင့်မလို့ယခုအချိန်ခါကြီးရဆိုလို့ရှိရင်အဲ့ဒါမြတ်တော်အကျင့်ကိုကျင့်သုံးရင်အချိန်ခါကြီးဖြစ်နေပြီတဲ့နော်အဲ့ဒါကြောင့်မလို့မြတ်တော်အကျင့်ကိုကျင့်သုံးရင်အခွင့်အခါမဟုတ်တဲ့အချိန်ခါကြီးရရှင်မျိုးရှိတယ်တဲ့ဗျာနော်ရှင်တော်မြတ်ကြီးကရှင်တော်မြတ်ကြီးကခြေသားရန်လို့တဲ့လောကမှာအဲ့ဒါပြုလို့ရန်အခွင့်နေရှိတယ်ပြုလို့ရန်အခွင့်နေရှိတယ်လို့အကြံမြင်မရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်တွေပြောကြတယ်တဲ့နော်ပြောကြပါဗျာအဲ့ဒီပုထုဇဉ်ပုဂ္ဂိုလ်တွေကအခွင့်ဟုတ်ပြီလို့လည်းကောင်းအခွင့်မဟုတ်ပြီလို့ကောင်းမသိဘူးတဲ့နော်ပါပါဗျာအဲ့ဒါမလို့အခွင့်ခံမဟုတ်တဲ့တရားဟာရှင်းမျိုးရှိတယ်တဲ့နော်ပါပါဗျာအဲမြတ်တော်ကျင့်ကိုကျင့်သုံးရင်အခွင့်ခံမဟုတ်တဲ့အဲ့ဒါတရားဟာရှင်းမျိုးရှိတယ်နော်ဘုရားလဲဆိုလို့ရှိရင်ရှင်မြတ်ကြီးကခြေသားရန်လို့တဲ့လောကမှာပူဇော်ထုကိုခံတော်မူတဲ့သောအရဟံဂုံတော်အလုံးစုံသောတရားတွေကိုကိုယ်တော်တိုင်ထိုးထွင်းပြီးသိတော်မူသောတမ္မာသမုဒ္ဒဂုံတော်ဝိဇ္ဇာသုံးသောဝိဇ္ဇာရှိပါစရဏ35ပါးတို့နဲ့ပြည့်စုံတော်မူသောဝိဇ္ဇာစရဏတမ္မာနာဂုံတော်ကောင်းသောစကားကိုဆိုတော်မူတတ်သောသုက္ကတဂုံတော်လောကကိုသိတော်မူသောလောကဝိတုဂုံတော်ဆုံးမဓာတ်တူကိုဆုံးမဓာတ်ဒီအတုမဲ့ပုဂ္ဂိုလ်ဖြစ်တော်မူသောအနုတ္တရပုရိသဓမ္မသာရတိဂုံတော်
ငါလူတွေဆရာဖြစ်တယ်မူတော့တထာတူကမဟုတ်တာနာကုန်တော့တစ္ဆာလေးပါးတရားတွေကိုသိစီတော်မူတတ်တယ်သိစီတော်မူတာတော့ဘုရားကုန်တော်တဲ့နော်မှန်ပါဗျာအိန္ဒြိယဓမ္မယတ္တသီရိကာမပြတ္တာဆိုတဲ့ဘုံတော်၆ဆုံးတကူကုန်လုံးနဲ့ပြည့်စုံတော်မူတော့ဘဂဝါကုန်တော်ဆိုတဲ့အဲ့ဒီကုန်တော်ကိုကနေ့ပြည့်စုံမူတော့ရှင်မြတ်ဘုရားကြီးတွေလောကမှာပွင့်ပေါ်တော်မူတယ်တဲ့နော်မှန်ပါဗျာလောကမှာပွင့်ပေါ်
ကျင်းပုဂ္ဂိုလ်တယောက်ဟာကျင်းပုဂ္ဂိုလ်ဟာငရဲဘုံနဲ့ဖြစ်နေတယ်တဲ့နော်မှန်ပါဗျာငရဲရှိစစ်တာခင်ဗျားတို့ကြားဥပါရဲ့နော်မှန်ပါဗျာ ငရဲရှိတာမရောက်နေတဲ့အဲ့လိုရောက်နေလို့ရှိရင်ဒီအဲ့ဒီပုဂ္ဂိုလ်ဟာဒီမြတ်စွာဘုရားတရားတော်မြတ်တော်အကျင့်တွေကိုကျင့်သုံးရအခွင့်ကရနိုင်ပါဦးမလားမရပါဘူးဗျာအဲ့ဒါအခွင့်ကမရနိုင်တဲ့ပထမအခြေတဲ့နော်မှန်ပါဗျာအဲ့ဒါပထမအခွင့်ကမရှိမဲတဲ့နော်မှန်ပါဗျာညဒုတိယချက်ကတော့ဒီတိုင်းပေါ်ပြရှင်တော်မြတ်ဘုရားကတော့အလား အကုန်လုံးပြန်ဟောတာရှင်ဘာကြီးရတာနော်အဲ့ဒါဒီအရဟံဂုဏသမ္မာသမ္ဗုဒ္ဓဂုဏအစကြီးတဲ့ဂုဏတော်ကိုယ်ပိုင်းနဲ့ပြုမှုမှုတို့မြတ်စွာဘုရားကြီးဒီလောကမှာပွင့်ပေါ်ရမှုတဲ့အဲ့ဒါကိလေသာမျိုးကိုညင်းညင်းကိုရွတ်ဆောင်တိုင်းရွတ်ဆောင်တတ်သောကိလေသာညင်းညင်းကိုပြုတတ်သောလေးပါးသောမဉ္ဇဉ်တို့ရောက်စေတတ်သောမြတ်စွာဘုရားတို့သာအပြားဖြင့်သစ္စာသောသစ္စာလေးပါးတရားကိုဟောရမှုတဲ့ဝေ
Ajin Boguha, the reason Bone Pinid, and all. A reason Bone Pinid Boguha, Yabo Jingo Jimbunya, a Kunga, Nakumia, a Kunga, Mojin, and all. Good Logama, Kamaru, you do mean the other. คุยดีเจ็ดดีเงี้ยดีหนัวดีจุ้ยดีบ่แบบเนาะไอ้นี่ปกติอ่ะเมียตัวจริงอ่ะฉันเอาเมียไปยี่ห้อจ้าแล้วมึงเดี๋ยวเมียตัวจริงอ่ะจริงต้องไหนเนี่ยปกติเขาเนี่ยจริงต้องไหนบ้างล่ะจริงต้องไหนบ้างจริงต้องไหนได้ไหมไอ้ตัวที่สามพี่เนี่ยลูกชิ้นแล้วเว้ยเมียตัวจริงอ่ะจริงต้องยังคุยกับมาหูได้เนาะนักคุยเนี่ยคุยกับมูชิ้นบ่แบบเนาะนักตะคุยก็ไอ้ตัวลูกก็ไอ้ตัวเบี้ยดาพี่เนี่ยได้เนาะ ได้ดาพี่รู้สิแล้วเว้ยไอ้ตัวปู่กูฮะไอ้ตัวเมียตัวจริงกูจริงตัวไหนเอามึงล่ะได้ตัวกูเหี่ยวเมียตัวจริงกูไม่จริงไม่จริงตัวไหนเนี่ยจำไว้เว้ยเนาะไหนตัวกูอ่ะไอ้ตัวคู่ตัวสี่ตัวอัตตาสี่เด้อัตตินิยตาเบี้ยมาบูมาพี่นี่แม่เด้อไอ้ตัวกูอัตตินิยตาเบี้ยมาสงสารเบี้ยมาบูสารอ่ะไอ้ตัวเบี้ยมาจริงมาหนึ่งเดียวไม่ใช่กูเว้ยเนาะ อยู่ที่อาเดเดเบสีโดเลยไอ้ตัวไอ้ปกติอ่ะแต่กาวาวกาวาชีวิตออกมาเดเดงอะไรสีเลยเนาะไอ้ปกติเนี่ยตัวจริงก็จริงตัวไหนมาเอามาละจริงตัวไหนมึงจะเลี้ยงเหมียวเนาะเนี่ยตัวจริงก็ไม่จริงตัวไหนเนี่ยจะเลี้ยงเหมียวเนาะแล้วก็คือว่าไอ้ลูกเนี่ยสาวพี่ชินามีอะไรดีแล้วก็มาปุ่นบอลมึงจะเดียดดีดีสาลีบาดีเดียดดีเลยโคจานี่จ้าเลย ผู้ดูแลจริงบอกว่าอดีตดงอากูดูกองหูจูนงามมายุ่งมดีอะไรผู้ร้ายนี่อะไรกูดูกองหูดีบ่อย่างเนาะอะไรมายุ่งมจีวันเนี่ยกังกันยุ่งมายุ่งมจีวันเนี่ยดูนั่นบอกว่าดีบ่พี่ตาเดลสิเราหูสมพิษจ่าเลยแตงบีเอโตจูโตจ่าเรามาสมพิษจ่าเรื่อยอะไรดีมาตัวบิดมาลูกพี่อะไรเนาะอะไรบอกว่าดีฮะ อดีตยามมาดังนี้ว่าเรื่องลุยยิ่งมาพิจารณ์เนาะอะไรยามมายังยาวจ้ายังไม่มาอุบัติกายาวจ้าอุบัติกาไม่มาสุราเลวพี่บอกยังไม่ใช่ดูเลยเนาะอะไรลุยยามอยู่พิสังเดือดลุกหัวเราเว้ยเนาะอะไรยาตัวลุยเชี่ยอะไรปกติเอ่อเรามีตัวจริงของจริงตัวไหนมาคุณกายาไหนมาเอามาละคุณกางาคุณยาวคุณกามียาไหนเนาะ เนี่ยนี่จ้ะแล้วทุกข์ก็รอเช่นเรามีอาภัยยี่ดีเลยเว้ยเราปุ่นบ่อนี่เลยที่สาลีวัดยารีเลยเว้ยผู้หลูกห้องนี่จ้าเราบอกว่าเนาะที่สาลีวัดยารีห้องนี่ทุกตัวทุกตัวเลยเว้ยเราทุกปุ่กูฮะ
ဒါအလှူကြီးအကျိုးဟာပေးလူချင်းရဲ့အလှူကြီးအကျိုးဟာအကျိုးမရှိနော်ရည်ကြီးပူဇော်ခြင်းဆိုတာအလှူကြီးပေးတာပေါ့ရနော်ရည်ကြီးပူဇော်ခြင်းမရှိရင်းငယ်ပူဇော်ခြင်းမရှိဒါအလှူလေးလည်းမပေးဘူးအလှူကြီးလည်းမပေးဘူးနော်ကုသိုလ်ကောင်းမှုကုသိုလ်မကောင်းမှုကောင်းမှုမကောင်းမှုတွေရဲ့အကျိုးဝိပဿနာလည်းမရှိဘူးနော်အဲ့ဒါဤလောကဆိုတာလည်းမရှိဘူးတမလုံးလောကဆိုတာလည်းမရှိဘူးအမိဆိုတာလည်းမရှိဘူး
ကောင်းတဲ့စကားမကောင်းတဲ့စကားကုသိုလ်စကားအကုသိုလ်စကားဒါတွေကအကုန်လုံးနားလေတယ်နော်အဲ့တော့ခင်ဗျားတို့ကျုပ်တို့မှာအဲ့ဒါမြတ်တော်အကျင့်ကိုကျင့်သုံးရခွင့်ခါကြီးနဲ့ကျုံးနေကြဘူးလားကျုံးနေတယ်အဲ့ဒါတော့မြတ်တော်အကျင့်ကိုကျုံးနေတဲ့အခါမှာဒီခွင့်ခါကြီးကလွတ်မသွားစေနဲ့တဲ့နော်ဘုရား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 ဘု
ဒီမောသောဆင်းရဲဆိုပြီးတော့ရှင်နာမေဘုရားကြီးကအဲ့ဒီအခဏသုံးပါဘာဟောလဲဆိုလို့ရှိရင်မနုဿလာကံလာကနာတတမေသုပ္ပဝေရီတိယေကနာနာတိကိသံတိအတိနာမတိဒေခနာနော်ပါပါဘုရားယေကျင်သူတို့ဒီယေနဝမခေလူဖြစ်လာသူအကျင်သူတို့ဒီခင်ဗျားတို့ကြည့်တော့ခုနဝမခေကြီး အဲ့ဒါအခဏအဲရပ်ပြီးရှိပါမှလွန်မြောက်ပြီးတော့မှဘုရားဘုန်းတော်အချိန်ခါကြီးနဲ့လာပြီးတော့မှတွေ့ပြီးတော့လူဖြစ်နေကြတာဒါကိုးကူရောက်နဝမခေလို့ခေါ်တာပေါ့ဗျာနော်ပါပါဘုရားယေကျင်နဝမခေလူဖြစ်လာသူအကျင်သူတော့ဒီမနုဿလာကံရာခေစောလလူဘဝကိုခင်ဗျားတို့ရုပ်တော့ယခုလိုလူဘဝရနေကြတာအမတန်ခဲနေတယ်ဗျာနော်ပါပါဘုရားအဲ့ဒါလေးကံတဘူတဘူတို့ပေါ်တာနော် ဒီကံဝိဇာတမုဒ္ဒရာကြီးကမှာတဘိုးလေးဟာအပေါက်တစ်ပေါက်သာရှိတဲ့တဘိုးလေးအဲ့ဒါကျေးဇူးရှင်ကြီးဆိုတော့ဘုရားကြီးကတော့ဟိုအရှိတမုဒ္ဒရာနေပြီးတော့မှပြစ်ချလိုက်တယ်နော်အနာတမုဒ္ဒရာနေပြီးတော့မှအဲ့လေးကံလေးကမျက်စိနှလုံးစုံလုံးကံလေးတဲ့လေးကံလေးအဲ့ဒီလေးကံလေးကလည်းရုံမရောက်ရသွားနေတယ်အနှစ်တရာမှရေပေါ်မှာတခါတည်းတခါပေါ်တယ်နော် လေးတိုင်းတိုင်းဆိုင်ခတ်တန်းလွင့်လာပြီးတော့မျောနေတဲ့တဘိုးလေးကလည်းမဆွေးမြူထားပါတော့ရဲ့နော်ပါပါအဲ့ဒါဘုဒ္ဓလည်းအဲ့ဒီလေးကံလေးဟာအဲ့ဒီတဘိုးပေါ်မှာသွားပြီးတော့မှရေပေါ်မှာနှစ်တရာမှတခါပေါ်တဲ့လေးကံလေးကရေပေါ်ပေါ်လိုက်တယ်အဲ့ဒီတဘိုးပေါ်ကလေးမှသွားပြီးတော့မှစွမိဖို့ကလွယ်ကူပါမလားလွယ်ကူပါဘူးအဲ့ဒါကလွယ်သေးတယ်တဲ့နော်ငရဲကိစ္စသိတာသူကဲဆိုပယ်လေးကိုရောက်
ကိုယ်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 
ဘုရားဝိရိတိကောင်းစွာအပြာဖြင့်သိစရာတော်မြတ်စွာဘုရားတို့သာကောင်းစွာအပြာဖြင့်သိစရာတဲ့တရားတွေနော်မှန်ပါဗျာဒါတို့မြေသူတော်ကောင်းတရားနိုင်ဒါတို့မြေခိလိတာကုန်ကြီးရအနေသဘောအတိပဲပါတော့ယုတ်ဝိရဏတညာသင်္ခါရဝိညာခန္ဓာ၅ဓာတ်ယုတ်နာဓမ္မအနိစ္စဒုက္ခနာဒါရိယဒေသဝိဇ္ဇာ၃ပါးအဆုံးမတော်ကြီးတို့တော်သူတော်ကောင်းတရားနိုင်ခန္ဓာ၅ကိုကြားခွင့်ပွားများအထောက်ကျွန်းကို နာဒီကစံဒီမရကြလေကုန်တဲ့နော်မှန်ပါဗျာအဲ့ဒါလူဖြစ်ကိုလည်းရအနေနဲ့ဟမ်ဘုရားပွင့်တဲ့ယူကိုင်းနဲ့တွေ့နဲ့လူဖြစ်လဲမတန်ရခဲ့တဲ့လူဖြစ်ကိုလည်းရအနေနဲ့တို့တယ်လည်းပဲဒီသူတော်ကောင်းတရားတွေမကြားရမနာရဘူးဆိုလို့ရှိရင်ခန္ဓာ၅ပါးယုံနာတရားတွေမကြားရမနာရဘူးဆိုလို့ရှိရင်အဲ့ဒါအဲ့ဒီပုဂ္ဂိုလ်တွေကဘလို့ပုဂ္ဂိုလ်တွေလဲဆိုလို့ရှိရင်တေတု တော်မှာကလူဖြစ်လာသူထိုးသူတော်သည်ခဏဘုရားဘုမှာကြားနာရသည့်အခွင့်ကောင်းခါကောင်းကြီးကိုအတိနာမင်တိလုံ၍သွားကြကြော်လုံ၍ချော်လုံ၍သွားကြဒီကိန်းဝါချုံလုံ၍သွားတော့သူတို့မြည်ပါ၏ရဲ့နော်မှန်ပါဗျာဒါမလို့ဘုရားဘုမှာကြားနာရတဲ့ခန္ဓာ၅ပါးယုံနာတရားဝိပဿနာတရားတွေအဲ့ဒါဒီခုအချိန်ခါကြီးမှာကြားနာပွားများအားထုတ်ပြီးတော့သွားဖို့ကောင်းတဲ့အချိန်ကြီးပါဗျာနော် ဒါမလို့ဒီတရားတွေကိုခန္ဓာ၅ပါးယုံနာတရားတွေခေါ်ကြသွားတယ်ဆရာတော်ဘုရားကြီးတွေကဂုံတော်ကျေးဇူးတော်တွေကမေ့ပြောက်လို့မရနိုင်တော့ဘောရဲ့နော်ဟုတ်ပါဘူးအနှစ်ရှိစေဆိုတာနည်းတယ်နှစ်မဟုတ်တော့ဘူးနော်အဲ့ဒါအနှစ်ရှိတမင်းကပုဂ္ဂိုလ်ဆိုလို့ရှိရင်အနှစ်ရှိဆိုရင်ပြောက်ွယ်သွားတာဒါဘာမှမထင်ရှားတော့ဘူးနော်အဲ့ကျုပ်တို့ဆရာတော်ဘုရားကြီးဆိုလို့ရှိရင်ဒီနေ့အထီးကိ
Tongolo, Rajahulu, Badalaina, Jungu, Chinkama, eh? Kanangaba, Ubadana, Diari, Manaya, Majaya, Busolusi, eh? Payabuna, Chinkaina, Jungu, and Diari, Manaya, Majaya, Busolusi, eh? Ubuaha, Chini, eh? Nayamolo, Nama Kana, Ubadana, Manaya, Lien.
Buddha Buya Dunavane Junglan Yali Dimwa di Chini Kugu di Kanangama diari Majamana Avene Solution Payapone Dunavane Dubane di Kanangama di Wadana diari Majamana Nabuaya Chini Bell Delu Kugu was Homa no Kugu was Homa Arali Liso Nava Kana Ubadanago Naya Layin Oda Boya Dunavane Dunanyali Timbuabi Chimi Navakana Ubadanago Naya Layin Munodada Dunavane Dunanyali เป็นบัวดีชีดีอะมะตมะยาแก่ได้ลุวายานี่บายเนี่ยตาวนาโดยนี่แหละแม้จုံด้วยนี่บายเนี่ยขันธ์5ก็วัฏฏนะเตียะก็ไม่ปวามะอามะโดยะอุบะเลยชื่อ5บัวหาอฉีนี้เว้ยเลยเนาะครับพระอาจารย์ดีเตียะมามะจำมันหายะเลยชื่อเบรมะแม่นญ์พุงญายาอยู่ท้องจังไม่ชื่อเนาะครับอะพระพระสุตสุมันไม่เสร็จ 4 ဒါတာဝကတွေကျွတ်တန်းဝင်ရတယ်ဆိုတာအဲ့ဒီခန္ဓာ၅ပါးယုံနံတရားတွေကျင့်ကြံပွားများအားထုတ်ပြီးတော့မှမဉ္ဇဉ်ဘုံညာတွေရအပြီးတော့မှအဲ့ဒါဒီကျွတ်တန်းဝင်သွားရတာနော်ပါပါဗျာဒါခန္ဓာ၅ပါးနဲ့လွတ်လွတ်လွဲလွဲအဲ့ဒါဒါပေမဲ့ရှင်သာမီးဘုရားကြီးတွေပွင့်ပေါ်တော်မူလာတာဒီနေ့တပြိုင်နဲ့အဲ့ဒါ ဘုဒ္ဓလည်းပဲအနတ္တလက္ခဏာသုတ်တံကြတော့ခန္ဓာ၅ပါးတိတိကျကျဟောတော်တာပဲနော်နမဇေယရုံကတော့ပစ္စုပါဒနက္ခန္ဓာပြီးဒုက္ခဒါလောက်ပဲဟောသေးတယ်နော်အနတ္တလက္ခဏာသုတ်တံကြတော့အဲ့ဒါရူပံဒုက္ခိနတ္တရူပံဇာဟိတံဒုက္ခအတ္တအဝိဒါအစရှိတဲ့မြင်ခန္ဓာ၅ပါးအစုံဟောတာနော်အဲ့လိုအဲ့ဒီလိုခန္ဓာ၅ပါးမနာမကြားရဘဲနဲ့လူဖြစ်နေပါရဲ့နဲ့ဒုလဘကြီးလူမနုဿတ္တဒုလဘကြီးရပါရ
ပါဗျာเนาะတိုင်လိုက်ဆိုငါးပါးခန္ဓာဘာပါပါဘာဘုပ္ပတနာကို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 ဘုပ္ပ
ยังว่าอีย่าว่าเนี่ยขนาดว่าอุปัตตนาเดียกุมาบัวเมียอามาดูว่าเป็นเนี่ยดีบัวเมียสุลุ่ยเชนเลยไปชีดีไปเดี๋ยวเนาะชีดีไปเนาะอะไรเล่าจะกันงาบ้าขนาดอุปัตตนาโกราพิยาตุลบาเนตุลบาเนตุลานยาลีเต็มบัวดีชีนี ยาอยู่ระนาดยาอยู่ระนาดตั้งยาอยู่ระนาดเนาะไอ้อยู่ระนาดตรงนั้นก็ยงจีนในเว้ยระดับตรงนั้นยงจีนในเนี่ยระดับตรงนั้นว่าอีเดือดเนาะยงจีนในเนาะยงจีนในเว้ยตรงนั้นว่าอีเนี่ยจงด้วยเนี่ยอะไรเนาะการกู้ตัวการสละชีเดกู้ตัวอากู้ตัวการสละชีเดกู้ตัวการอากู้ตัวไอ้เจ้าสละชีเดเลยเอ้ยเลยอยู่ระนาดตรงนั้นการไอ้เจ้าก็ยงจีนในเนี่ยระดับเดียวยามุสละเลยตรงนั้นว่ามันต่างใครเนี่ยเนาะไอ้เลยระดับเดียวตรงนั้นว่า ราพี่อะดงนบะจิงขายเนี่ยด้วยจงนิวายเนี่ยขันนางอาวาอุปัตนาเดียมนายาบุสโลชีนี่เป็นบัวชีมีเบเลยเนาะแต่นัดดูไปเลยส่งอาวาขันนามอุปัตนาโกมนายาเลียงมนายาเลียงตัดมาตัวบนาดงนบะเนี่ย จุลนัยยาลีเป็นบัวดีชีนีกิริตาโกนียะเนี่ยตบอดได้เบบาร์เลยเนาะยูรินาตุนยาเป็นข้าราวุญญาขันนังอาบาขันนังอาดังยูนันตบะนิสาตุกันนัดดาริยาดิสาวุซาตัวอาสมาดอยีนายามุจายามุนานามุจานายมุดีอดีตดงเลบันตาลุเมจุยอดูเมียเกล้าลีเดเนาะ
ခန္ဓာငါးပါးယုံနာတရားသူတော်ကောင်းတရားတွေနာရကြရမှာမတန်ခရင်နဲ့အတိတုံလပါတယ်နော်အတိတုံလပါအဲ့ဒါမတန်ခရင်နဲ့အဲ့ဒါလို့အဲ့ဒါဒီသူတော်ကောင်းကြီးပုဂ္ဂိုလ်ကြီးတွေခရယာဖျားရှင်ကိုတော့မကြည့်အောင်စားဟောခဲ့တာပေါ့ဗျာနော်ဟုတ်ကဲ့ဒါအဲ့ဒါကြောင့်မလို့ယဉ်ကြီးရှင်ကျောင်းမန်းဆိုတော့ဖျားကြီးကဒီခန္ဓာငါးပါးယုံနာတရားတွေကိုသိရောက်မြင်အောင်ဆိုတော့ဖျားကြီးရဲ့ เออยังโมยีหาละบลาวจี้เจเลยสุดาเอ๊ะตนเลยกูกูเนี่ยติอย่างมีหนังมีเลยเอาสุบิดมาอะดาติตนโลกโลกตนมาก็นี่ภิรมาอสห้อทาเนาะเออชินามะพระยี่ฮ้อတော့หมดได้ไอ้ตอนมาเว้ยเนาะชินามะพระยี่อ่ะตะเบติงคาระอนิสาติเจดาเปลี่ยนอย่าปัตติอะถ้านิพพินทีทุกข์อีตัมมะโกตุติยาบ่ฮู้ล่ะ ทุกข์ทุกขะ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 ท
ကျေးဇူးရှင်ကြောင်းမှန်ပထမဆုံးခရီးရဘလို့ဖွင့်ဆိုထားလဲဆိုရင်သဗ္ဗေသင်္ခါရဟင်သင်္ခါရတရားတွေဆိုတာဘယ်မှာဖြစ်နေလဲဩကာသလောကကြီးမှာဖြစ်နေတာတဲ့နော်သင်္ခါရတရားဆိုတာအကြောင်းရှိမှဖြစ်ပေါ်တာပေါ့လေနော်အကြောင်းရှိမှအကြောင်းတရားရှိမှဖြစ်နေတဲ့တရားကိုသင်္ခါရတရားလို့ခေါ်တယ်နော်အဲ့ဒီတရားတွေကဘယ်မှာဖြစ်နေလဲဆိုလို့ရှိရင်ဟိုဒါ အထက်မှာလည်းပဲမြဝတ္တညာနာတညာယရဏဘုံဆိုတာတတ္တဝါတွေနေတဲ့ဘုံပေါ့လေနော်မှန်ပါဗျာအဲ့ဒါအဲ့ဒီတတ္တဝါတွေနေတဲ့ဘုံမှာအထက်မှာမြဝတ္တညာနာတညာယရဏဘုံဆိုတာအထက်ဆုံးမှာတည်တဲ့မှာအထက်မှာတတ္တဝါလည်းမရှိတော့ဘူးနော်မှန်ပါဗျာတတ္တဝါလည်းမရှိတော့တုံကြီးမီသမုဒ္ဒရာလည်းမရှိတော့ဘူးနော်ပါမမရှိတော့အဲ့ဒါအထက်မှာဘာရှိလဲဆိုအစ္စဒါကာသကောင်းကြီးကြီးပဲရှိတယ်တဲ့နော်မှန်ပါ
ตั้งนาบ้องตั้งนี่ดองสิเด้เนาะครับๆนะตั้งนี่ดองสิเด้อะไอ้นะตั้งนี่ดองสิเด้กะบามีจีไอ้กะบามีจีออกกะอะล่ะกะบายีสรอาสิเด้เนาะครับๆลีตั้งสิดองอุทุสิเด้ยีทุยีคั้นนี่เด้เนาะครับๆไอ้ลีตั้งสิดองอุทุสิเด้ยีทุยีออกมากูตั้งชอดองยูสนาบ้องกูตั้งชอดองอุทุสิเด้ลียูยีสิเด้เนาะครับๆไอ้ลีทุยีออกมา สระกาตะกาวินีบามาไม่ใช่เนาะอะไรกาวินีก็อะไรสรพระยาปะทาได้อะไรกาวินีมาไอ้ลีรุยออกกันนี่พี่เรามาดีอยู่ซะนาชื่อได้เจ้าดองนี้อุชาไล่ไปได้เนาะครับๆดีอยู่ซะนาชื่อได้เจ้าดองนี้สระ 33,000 บาทเนี่ยแล้วตะยูสนาอนังก็เลยดูสนาดูก็เลยดูสนาบ่เว้ยเนาะครับๆไอ้เจ้าดองนี้อุชาไล่บาทไอ้เจ้าดองนี้เอากูจ่ายยายเนี่ยตะบี้ๆกုံตัวเนี่ยเออกုံตัวเนี่ยญาณนี่เอากูเจ้าสาไอ้ตะยูราชีเจ้าดองนี้ต้องเสร็จชาไล่บาเนาะครับๆเสร็จแล้วไอ้เจ้าดองนี้ตะคากုံตัวอะตุลุเสร็จจาบาเจ้าดองนี่บ่ลောက်ไปชานี่เอากะสระกาตากองนี้บ่กုံรู้เลยบาเนาะครับๆเออไอ้นี่โลกองนี้หาเออ อะอสงไม่ใช่ดูได้เนาะอสงปัญชามีอยู่ชื่อแล้วไปอสงปัญชามีอนอกแล้วอสงไม่ไอ้ดิละหาวินีนี่อ่ะเนาะครับๆตองแล้วไปอสงปัญชาเหมี่ยวแล้วอสงปัญชาไม่ใช่ก็เว้ยเนาะครับๆอะแท้แล้วอสงปัญชาอ้าวแล้วอสงปัญชาไม่ใช่อยู่เนาะเออไอ้อสงปัญชาไม่ใช่เด้อะโอกาตะโลกะนี้เด้มาละหาวินีเด้มาเอ๋ละหาวินีเด้มาเออตันติอจองเตียรู้จอกเอ๋ติงคาระ เด็กก็ได้สุดเลยเจ้าเนี่ยรู้จักวิชาอะไรการศึกษาอุดมอาหารบ่เปล่าเนาะเดี๋ยวเลยอะไรเจ้าเนี่ยรู้จักอะไรผิดปนนี่จ้าเลยเตียรี่เนาะส่วนยาบาส่วนยาปุ๊บปุ๊บเอ็มบูส่วนยาอุดมบ่เนาะปุ๊บปุ๊บเอ็มบูส่วนยาอุดมตัวเจ้าเนี่ยจ้าอะไรผิดปนนี่จ้าละอะไรบาลีผิดปนนี่เลยส่วนเชี่ยปฐวีอาโบดีโซวายโยวนากันนารดาโอซาเนาะ
Kama Nunya Pose Yosi Bui Toga Sena Yada Oza Dashiba no Urujong Pide Dashiba no Dashiba in Yamyasu Bonsu La Kajaro Setawala Dongi Yuzanabong Dongan Chowding Dongo Yamase Chide Setawala Dongi Lubio Alao Chibom Laula Juni Legion of people are, no? And don't say Canada, the Mudia, Quinetabo, you know? Living, living, she don't do she, people don't evil, you know? You are, eh? But you are about this oil and Naganarada, Ozaz, Takla Yuda Shibari, Namiaswa, Bonsu, eh? Takla Yuda Shibari, at all. And I'm mad at the book, come out at the book, Nuyan at the book, but we take a level, Buhanda Namaya, no? ကိုယ်စိတ်နဲ့ယူစိတ်တဲ့အဲ့ဒါရေတက်ကလည်းပူဟန်တဏ္ဍာရှိတာမဟုတ်ဖွဲ့စိတ်တဲ့သဘောမူယာကရိယာပဲရှိတယ်နော်ဘူမူအိမှုစရဲဒီဇောတက်ကလည်းပဲဘူမူအိမှုစရဲသဘောမူယာကရိယာပဲရှိတယ်နော်ထောက်ကမူလူရှားမှုစရဲဝါယောလေတက်ကလည်းပဲထောက်ကနမူလူရှားမှုစရဲသဘောမူယာကရိယာပဲရှိတယ်နော်အဲ့ဒီဒါလေးပါကိုဆွဲမှုတို့ဖြစ်တဲ့အစင်တက်အစင်တက်ကလည်းပဲအဲ့ဒါပူဟန်တဏ္ဍာရှိကောင်းတဲ့
ဒီကနေ့ဘုရားရှင်ကလည်းပဲသဘောမရကရိယာပဲနော်ဘုရားလည်းပဲအဲ့ဒီအထက်ကလည်းယုဒတိညောင်ရစွာပေါင်းစုလာတော့အမှားပြောတော့လေအသေးကြီးအနည်းကြီးအိဖတ်တရားတဏ္ဍပေါ်လာကြသည်မာယာကြောင့်နမိတိဆိုတဲ့အတိုင်းအထက်ကလည်းယုဒတိညောင်ရစွာပေါင်းစုလာတော့ဆက်ကြဝါလာတောင်းကြီးတွေဟမ်ညင်းတို့တောင်းကြီးတွေတတ်တရံတောင်းကြီးတွေလို့မပြောပါဘူးလားပြောပါတယ်ဒါပေမဲ့သဘောအနည်းအဖြင့်ကြည့်လိုက်မယ်ညံမျက်စိန
ကျားလာတော့ဆွေးမိပြီးတော့မှနောက်ပိုင်းမှာမိဟုံဟုံတောက်လာကြတယ်နော်။ခင်ဗျားတို့ကျွတ်တူဒီစကြဝဠာကြီးတွေမိတောက်လာတာကဘာဖြစ်တယ်လို့ခေါ်ရတာပေါ့ဗျာနော်။အဲ့တော့အထက်ကောင်းဝင်နဲ့အောက်ကောင်းဝင်ကြားထဲမှာဖြစ်ပေါ်နေကြတယ်။အဲ့ဒါထက်ကောင်းဝင်အောက်ကောင်းဝင်လို့ပြောရတာပေါ့ဗျာနော်။မတော့အထက်ကောင်းဝင်ဆိုတာလည်းပညာပဲအောက်ကောင်းဝင်ဆိုတာလည်းပညာပဲနော်။မတော့အဲ့ဒါ
ยุคนั้นน่ะเป็นการะเตียรี่ชี้หยาเตียรี่อ่ะโอกาสตะโลกอ่ะสิเตเนาะสรุปพระอี้เนี่ยบะลောက်จี้เจ๋ยกว่าเนาะอะล่ะสัจจาวละอนันตกะวะอนันตเปลี่ยนเลยบ่เนาะเปลี่ยนจิไลเบยมาตะสัจจาวละอนันตกะวะอนันตเบยเรเบยเนี่ยมามาอสัมมาชื่อเตียรี่ตะคู่ไม่มีเนาะอะล่ะไอ้ตะโลตะโลกะลูมาอะล่ะไม่มีเตียรี่อไคมาเนตตาดาไม่ชื่อเต นิสสาเตียรี่ทุกขเตียรี่อนัตตาเตียรี่ฐานิวะชื่อเด้อะล่ะตาวิญญาณตะกาอวิญญาณตะกาดุโลมีเลยซะรู้ชื่อเยกิเลสตาดิไม่กုံနိုင်หูล่ะกုံနိုင်ครับเนี่ยยะหันนาဖြစ်တယ်ဆိုတာအဲ့ဒါကြောင့်ယဟန္တာဖြစ်တာเนาะဟောတလောကလုံးမှာရရင်ဆရာလူရင်ဆရာအမှုမိညာရှာလို့မရအောင်เนาะဒါလို့မရလဲဆိုတော့မမြဲတဲ့တရားတွေပဲတွေ့နေတာเนาะဒါမလို့ဆိုတော့ဘုရားကြီးကဘယ်လိုဆုံးမထားလဲเนาะ แต่อีตุเวยาชินเอาแท้ออกล่ะเสียเนี่ยนาอภิสงสารปัญญากังกรณะไม่ရှိတော့ဩကတ္တလောကကြီးနေတခွင်တပြင်းလုံးအဆုံးမရှိကြီးတဲ့မှာเนาะတာဝိညာဏအောက်တကအဲ့ဒါတတ္တလောကတတ္တသင်္ခါရငလောကဟုတ်တော့တာဝိညာဏအောက်ဝိညာဉ်အောက်နေကြဥဒုံလုံးဆုံးဒီရွေးတုံမဖြစ်ဒီစတရားတစ္စာတကင်းနှောင်းနှောင်းတဲ့နှောင်းစေချက်တို့ချုပ်ပြည့်ကြည်ွက်ဒီပြည့်လီအမြဲမရှိတော့တော့တဲ့เนาะလောကလုံးမှာ ညီရစီနဲ့ခြုံကြည့်လိုက်ပါเนาะမြဲတဲ့တရားကြီးရှိရလားရှိပါဗျာတခုမှမရှိဘူးเนาะမှန်ပါဗျာဒါမလို့ထိုဖြစ်ပြမှန်လားယုံနံသင်္ခါရတို့ဒီမတိတတ်နိုင်ရင်းရင်းပင်ချောက်တေပြောက်ချုပ်ခန်းပြီးမကြောက်ဝံတေချောင်းကြံတော့ရံသူအသွင်ဒိဉ္ဇဥပါဒ္ဒနိစ္စသုံးရတုခသံတာရသံတာရကြောင့်မူလာကြောင့်သံတာရမူလာကြောင့်သင်္ခါရဘောတဝတုခဘင်းရောင်စေရသောတဘောတဲ့เนาะ အဲ့ဒီသင်္ခါရတရားတွေကယုံနံဓမ္မသင်္ခါရတရားတွေကအဲ့ဒါတွေပဲအဲ့ဒါသူရေငါရေလို့ပြောကြရတာပေါ့ဗျာနော်အဲ့အဲ့ဒါတွေပဲတတ္တဝါလို့ပြောကြရတယ်နော်အဲ့ဒီယုံနံသင်္ခါရတရားတွေကချင်းပြည့်ချင်းဖြစ်ပြနဲ့တန်လို့မြင်အမျိုးတည်းနှိမ့်စေနေတာအမှားတော့ခမည်းတော်တတ္တဝါတွေကဒါတွေမသိကြတော့အဲ့ဒါငါ့ကိုလည်းထင်းမနေကြဘူးလားသိကြပါဗျာထင်းနေဘူးပဲလို့လည်းသူတို့ကအဲ့ဒါနောက်ဆုံးကြ
Ra bahasa, ra sendiri buat amu dunia ini, bahannya ugu mabir hal esok je. Dua bahannya ugu marbir hal, no? Ra di bejang jangan ni dua bahannya, no? Ra loga mah, tu jual di lekang, tu jual ibu dah di lekang sih deh, no? Aiy tu jual di lekang, tu jual ibu dah lekang loga mah sih deh. Aiy tu jual, tu tu jual ibu dah rumah lewe. Asal usah dia lek madang bonya ada deh, no? Ada yang mana dulu ko, di sini ni tak cina buku apa lu jang melayu selesai, ada lu, wengkal lu ramu pih bu, di ma, ni kagak ni biru ma, ada di, ini yang lu buat apa no, misu yang sahmi juga kan, misu yang sahmi nama ini yang lu buat ma tambah ngaya ma, sebiru ma, tu apa biru ma, sen sen lu ko jenuh, lu jual dia si, lu tu apa biru ma biar ada no. Kami lucu ini solusi, lucu si sebutan kami bilai do. Tapi di sana judi di, he? Judi di lucu deh, lekar. Ada diiku sendak ini boleh, he? Ada tersiri tersuari, tersiri taru. Ada ayah, ayah ada gua mohon macam, kalau ayah di mana tuan nama ayah deh, no? Tuan nama, bro, macam yang gua ayah thar deh, no? Ayah thar sebutan macam, ada. Dulu kalau cuci sahala sekarang juga rabu ya, no? Kuya bi sari lagi bama lulu ni mesti yang sama bi, no? Sama bi lah, ada lulu ni bama lah lor. Ada tebi lagang, tebi dai lagang, ada itu yongji lah, no? Ada orang tu ye, macam yongji ada, ada buku dia ber, lo yongji lah ada kajar ama, nampai macam seni ada lo yau dek kajar lor, ada cila sahaja tang ni aje, ada tebi dah. Betul betul kan betul dah betul kan tak deh, no? Ada, mata kena orang lewat si, kalau orang melu juga kena orang lewat di luar, yang luar, no? Lu tu deh na, kalau lu juga di sini, kalau orang yang luar, no? Tapi, kalau kau yang ada kajar, seni ada kau yang ada kajar, tak ada kajar oleh dua yang luar, no? Dah jangan lu, kalau kena ngapa kalau ada yang luar juga, no? Kalau istilah gaya yang tu tu, eh, yang tu tu, bini, cakap tu, tunggu tu kat tandara jauh, tandara
အဲမူလကျောင်းစာသင်္ခါရပါဘဝတုကပြီးရောဆင်းရဲတဲ့သဘောတဲ့ဒီခန္ဓာငါးပါးယုံနာတရားကြီးကသဘောကလုံးမှာဖြစ်နေကြတဲ့ခန္ဓာငါးတွေခန္ဓာတွေနော်ရုပ်ခန္ဓာဆိုတော့ဝေဒနာခန္ဓာသင်္ခါရခန္ဓာငါးတွေခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာတွေကသဘောကလုံးမှာအဲ့ဒါဒီခန္ဓာအနည်းနဲ့ကြည့်လိုက်မယ်ဆိုရင်ဒီ၅ပါးပဲရှိတယ်နော်စကြဝဠာအနန္တကဗ္ဗအနန္တမှာယုတ်အနည်းနဲ့က
ကျွန်တော်ကလည်းချမ်းမြေ့တာပဲရှိတယ်နော်အဲဒါတလက်ကလုံးမှာဒီခန္ဓာ၅ပါးပဲရှိတယ်မဟုတ်လားအဲဒါကိုဒုက္ခန္တ၅ခန္ဓာနဲ့ပြောနေကြတာနော်မဟုတ်လားတလက်ကလုံးမှာလည်းဒီခန္ဓာ၅ပါးရှိတယ်နော်အဲ့ဒီခန္ဓာ၅ပါးတွေဟာအဲဒါတတ္တဝါတွေကိုတတ်နေတဲ့ယံမှုကြီးပါတဲ့အဲ့ဒါမိတ်ဆွေမဟုတ်ဘူးတဲ့ဗျာနော်အဲဒါခင်�ျားတို့ကြည့်ကြပါအဲ့ဒီယံမှုကြီးကိုမိတ်ဆွေချင်း
ဒီနေ့ကမှတ်ထားတာနေစက်၃ရက်ဒုက္ခတဲ့အတိတ်တုန်းကလည်းပဲအဲ့ဒါဟိုအတိတ်တုန်းကလည်းပဲရံသူပဲနော်ဒါဆင်းရဲဒုက္ခအမြဲတမ်းနေစက်နေတာကဒီစုံပါလမှာလည်းပဲဆင်းရဲဒုက္ခအမြဲတမ်းနေစက်နေတာပဲနော်ဟိုအနာကမှလည်းဒီဆင်းရဲဒုက္ခနေစက်ဥပါပဲနော်ဒါပေမဲ့၃ရက်ဒုက္ခတန်တရာဟုတ်ဟဲ့အဲ့၃ရက်ကလေးတို့ကအတိတ်နာကပြစ္ဆုတ်ပါကိုလုံးတို့ကဒုက္ခတရားတွေကဒုက္ခတရားဟ
كان يقول لك أنا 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 ดูมาดูว่าซะแล้วอนิจจังไม่ใช่ปูเนาะไข่มาแล้วนิจจังอยู่ตุบาซะแล้วตื่นแต่ไหนเนี่ยแล้วไม่ใช่ปูเนาะมโอมนามะเปยซะแล้วตุตุขะซะแล้วฉันตาแล้วเนี่ยแล้วไม่ใช่ปูเนาะโกไม่แก้ตัวไล่วันเนี่ยอัตตะซะแล้วนิกลอชื่อเหรอล่ะใช่ครับแต่ว่าตาราเลลุมะกินตรงนี้ผู้นี้โกมุตัวตัวเลยเนาะอัตตะมุตัวตัวตัตวะมุตัวตัวก็อย่างเนาะดาตัตวะรู้อัตตะรู้โกรู้บ่มันบ่รู้เลยเนาะอนัตตะเตียดาหุเด้เนาะ ဒါကြောင့်မလို့ဒီခန္ဓာကြီးကိုဤလိုမျိုးဆင်းရဲဆုံးလားဆိုးမြတ်တော့ဒသုတကေဓမ္မရေဓမ္မဓာယုဓဗုဒ္ဓတုဒါဆိုတန်းရဲ့ဒါဖြစ်ပြီးစင်စစ်မှာဒုက္ခသစ္စာဒါဖြစ်သည်ဟမ်အဲ့ဒီခန္ဓာငါးပါးယုံနာတရားကြီးကဆင်းရဲဒုက္ခသစ္စာတရားကြီးဒါဖြစ်တယ်တဲ့နော်ဒါမလို့ဒီလောကအနေအပြင်တတ္တလောကတိကရလောကဩကာသောလောကဆိုတဲ့လောကကြီးတဲ့မှာလည်းပဲဒီယုံနာနှစ်ပါးပဲယုတ္တနန္ဒအားဖြင့
ဒီကြောင့်မယုံမချက်တက်တက်မကောင်းတိတာဖြစ်အဲ့ဒါဒုက္ခဒုက္ခတာဖြစ်သည်တဲ့နော်ဒုက္ခဒုက္ခသစ္စာတာဖြစ်တော့အဲ့ဒါယုံနံတခါဘောင်းတာဝိဒုက္ခတို့ဤမလီမပတ်ရရကိညာကိုညာငိညာချိုးရကိုနိဗ္ဗာန်ဆိုသည်တဲ့နော်နိဗ္ဗာန်ဆိုတာတရားမဟုတ်ဘူးနော်ဒီကကဒုက္ခတရားတွေချုပ်ရင်းသွားတာအဲ့ဒါနိဗ္ဗာန်လို့ခေါ်တယ်တဲ့နော် ဘုရားကအဲ့ဒီဒုက္ခတိတာဒုက္ခတရားတွေချုပ်ရင်းသွားတာအဲ့ဒါနိဗ္ဗာန်လို့ခေါ်တယ်တဲ့နော်အဲဒုက္ခလည်းအဲ့ဒီဒုက္ခနိဗ္ဗာန်မှာအကောင်းမွန်ဒုက္ခချမ်းသာဒုက္ခမရှိတဲ့နော်အဲဒုက္ခအတိတာဖြစ်သောယုတ်တန်တံတော့ကင်းရှင်းလာတော့ကြောင့် အကောင်းဒုက္ခကိုဆိုရပြီလို့ဆိုတော့ဘုရားကြီးကမိန့်ထားတယ်နော်အဲ့ဒါဘယ်လောက်မနဲ့နေဘူးလားဗျာဟမ်မတန်မနဲ့တဲ့တရားအဲ့ဒါဒီအနာလေးတွေပြောနေတာဟိုတလောကလုံးအဲ့ဒါစัจ java တရားမှန်သမျှဟာအကုန်လုံးအဲ့ဒါဒုဝတုပတုခအတ္တပြင်းတုံးနေတဲ့တရားကြီးပဲလို့နော်အမှန်ကတော့အဲ့ဒါဓာတ်စုတကယ်ဓမ္မဝဓာတ်ုဓာတုတ္တိပါတဲ့နော်ဒါကြောင့်မလို့ဒီတရားတွေဟာဒုက္ခသစ္စာမို့ဒုက္ခသစ္စာတရားတာမဟုတ်ဘူးလို့အဲ့ဒါလိုရှုကြပါနော်အဲ့ဒါဆိုတော့ဘုရားကတလောကလုံးခြုံပြအိုက်တာနော်ဘုရားဘုသောလည်းလူရင်းကတော့အဲ့ဒါမိမိအစ္စဒတတ္တဝါတွေရဲ့ခန္ဓာလူရင်းပဲတဲ့နော်
ကျွန်တော်တို့ရဲ့ငါရဲ့ဒုစွဲကြတာဘူးရနော်အဲ့ဒါတတ်တော်လို့ခန္ဓာမှာလည်းမိမိခန္ဓာလူရင်းပဲတဲ့နော်ဘုရားကလည်းဒါကြောင့်မိမိတို့ခန္ဓာကိုယ်မှာအဲ့ဒါခန္ဓာ၅ပါးတွေကဘယ်မှာဖြစ်နေတယ်လဲဟင်အဲ့ဒါစကုမျက်စိနားနာလျှာကိုယ်မနာဆိုတော့ဘုရားကချောက်ပါမှာသူ့အာယုံနဲ့သူ့ဒွါရတိုက်ဆိုင်နေတိုက်ဆိုင်နေဖြစ်နေကြတာမဟုတ်လားဘုရားဟုတ်လို့စကုဒွါရမှာဖြစ်တဲ့ခန္
ခုခုဖြစ်လိုက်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 မျက်စိပေါက်ကလည်းတနေ့ဘုရားခံများစွာခန္ဓာ၅ပါးတွေဖြစ်ခံများစွာပြည့်နေတာနော်ကဲအဲ့ဒါကြောင့်မလို့ကိုင်းလိုက်စောက်ပါမြေမှာခန္ဓာ၅ပါးဆင်းမြေမျိုးယူပါရောဘုရားယူပါရောဉာဏ်နဲ့ခန္ဓာဆင်းမြေမျိုးယူပါရောဤဘုရားယူပါရောရပါကို ဘုဂံဆောင်ရွယ်မှုကသီရဏသင်္ခါရခန္ဓာမျက်စိအကြည်ကသက်ခုပဒါရယောသက်ခုပဒါရယောအစီအမျိုးယူပါယုံကအစီအမျူပါယုံကဂုဏယောဂုဏယောဥပ္ပခန္ဓာဉာဏခန္ဓာ၅ပါး ယုံနာတရားသည်ယုံနာတရားသည်မိစ္ဆာမျက်စီမိစ္ဆာမျက်စီတိရခိုင်မေတော်တိရခိုင်မေတော်နာမဟုတ်ကုန်မဟုတ်သတ္တဝါမဟုတ်တမဟုတ်သတ္တဝါမဟုတ်တမဟုတ်ဝိပတ္တနိစ္စီဝါနိစ္စီဝါနိစ္စဒုက္ခနာတ္တဒုက္ခပစ္စာအဲ့ဒါလို့ရှိရအောင်နော်အဲ့ဒါမြန်မာပြည့်တဲ့ခန္ဓာ၅ပါးဟာ အဲ့ဒါ၅ပါးဆိုလို့ရှိရင်အဲ့ဒီခန္ဓာ၅ပါးကတနေ့ဖို့မှာအခါတရားလည်းမကဘူးခါတစ်ထောင်လည်းမကဘူးနော်ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြေးလိုက်ပါရဲ့နော်အဲ့ဒါကြောင့်မလို့အဲ့ဒီခန္ဓာ၅ပါးနဲ့ငါနဲ့အတူတူပါဆိုလို့ရှိရင်ငါဟာတနေ့ဖို့မှာအခါတရားဖြစ်ပြီးတော့မှအခါတရားပြေးတယ်လို့ပြောရလိမ့်မယ်နော်အခါတစ်ထောင်ဖြစ်တော့အခါတစ်ထောင်ပြေးတယ်လို့ပြောရလိမ့်မယ်နော်အ
ตัวเนี่ยก็ดูว่าได้ชื่อว่าขันธ์5บาใช่เนาะไอ้ขันธ์5บาเนี่ยตุตภาวะตรงมาเมยุทุ่งสารไม่ใช่กูผิดไล่กูไปไล่ด่าตุตภาวะตันดูขึ้นเนี่ยเนาะเออเปี่ยวแล้วตัวมันอาสากูจะลงไปไม่เอาเนาะผิดล่ะก็เลยอาสากูตัวว่าเออนิสสากูอุญญุบไปแล้วนะเออแต่ที่ปัญญ์เลยอ่ะอัญญ์เนี่ยเปี่ยวๆปัญญ์เลยอ่ะชื่อผิดไปกันกูเออดันดันตะโบเลยบ่เปียเนาะ ပြုတ်ပြီးတော့ဖြစ်လာတယ်နော်အဲ့ဒါဒီခန္ဓာကဘာဖြစ်လာတဲ့အနိစ္စကိုဥညွတ်ပြီးတော့ဖြစ်လာတယ်နော်ညာရောလို့မမြဲတဲ့တရားတွေနော်အဲ့တော့ဖြစ်မှုပြမှုနဲ့အများကြီးနှိမ့်ဆိုင်နေတဲ့တရားဒီခန္ဓာကဘာဒုက္ခတရားတွေနော်အဲ့ဒီခန္ဓာကဘာဟာကိုယ့်အလိုကြောင့်လိုက်ပါရုံထုံးဆောင်မရှိအလိုကြောင့်ဘယ်ခါမှမလိုက်ပါနိုင်တဲ့အတွက်ကြောင့်အနတ္တတရားနော်ဆိုရင်မှာဇာတိဆိုတဲ့အတ္တဖြ
ဒီကနေ့ကျွန်တော်တို့ကဒီမြန်မာပြည်သူတွေမရဏဒုက္ခနော်အဲ့ဒီဒုက္ခကြီးကဖြစ်ပေါ်လာတဲ့အစားပြီးတော့အခန္ဓာ၅ပါးကိုဒီဒုက္ခကြီးကအဲ့ဒါနှိစ္စပြီးတော့မနေဘူးလားမြန်မာနှိစ္စခံရတယ်နော်အကျဉ်းရောပြီးဖြစ်ဖြစ်နဲ့တန်လို့မြန်မာနှိစ္စခံရတဲ့တရားဒီခန္ဓာ၅ပါးဟာဒုက္ခဒုစရတရားတော်ဟုတ်တယ်လို့အဲ့လိုချူကြနော်အဲ့ဒါကျွန်တော်ကြားရမှာခန္ဓာ၅ပါးပဲနော်နားလားမြန်မာခန
ကျောင်းရတော်မဟောနိုင်တော့နောက်ကလည်းဟောမလို့တည်းအများကြီးတွေနော်ဒါကြပါအတ္တရုခန္ဓာ၅ပါးအဲ့ဒါအဲ့ဒါလိုက်ဆိုအဲ့ဒါမြင်နာခန္ဓာ၅ပါးအစေမိမိုလ်ယူပါယုံဟောမြင်နာခန္ဓာအစေမိမိုလ်ယူပါယုံဤမြင်နာခန္ဓာဤဘုရားဘာကိုဘောမကောင် ဝိရဏဝိရဏခန္ဓာဝိညာဉ်ကတမျိုးနော်ဝိရဏကတမျိုးတူရလားတူပါဦးခင်ဗျာဖြစ်တာကတော့အစင်းစရဲယူပါရင်တခုတည်းဖြစ်တာနော်
نسي بقى نقول ما سي بعدين يبقى ما بيدا بيدا لبى رامي نارا دميو خنزارا دميو نو ما دارا دميو سيسورا دميو نو تبغي مدو نو هذا مدو كذا نقول مدن دي برمادا تبغى واتياريا مدن نيني نو مدن نيني رشينوني أبيعي هولو دا كده خميارو تقولي نيني بابا يبيع رنا نو شنو بيجي دام هو مثلاً بني أم مطلب ما تيجي نو بني ما تيجي أرا كده دايما لا يسوي أرا سنين يجي بايو مو ما تامو غا دنيا دنيا خانا سنين يجي بايو مو سيسو بيو بين دكان سامي مو غا شيرنا ขันธ์เยสิอิจีวาเยสิอิจีวาเตกุปตาระโยเตกุปตาระโยสิมิโยชิบายุงาสิมิโยชิบายุงาเวนะโยเวนะโยนิยิบะขันธ์เวนะโยนิยมะขันธ์ 5 งามโหกุมโหตัตวะโมตัมโหตัตวะโมตัมโหนิสสัตตุขานัตตานิสสัตตุขานัตตาทุกขะทิสสาทุกขะทิสสาทุกขะทิสสาโหตายาทากะ تموريا بزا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  بزا ليها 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 بزا ติสสาลีมาติโลชิงอเปจเอามาล่ะมาจ่าเราละขมงขวางาตะเยอเปไม่จ่าเราอุเมโลละขมงขะจ่าไปแล้วไปเนาะไอ้จังเนี่ยเตียไปอ่ะอเปจลั่วตัวไปเนาะอะไรอีตันโคตรณะคือมันอีตันตระณะมุตตมันอีตันตระณะมากามาตัมโมทุกขะตัมโมสรีโคสุเนี่ยอีตันอีอมีนี้เลยเจ็ดดีอีตันอีทุกขะติสสาทุกขะติสสานิโรธติสสาเมฆะติสสาสุรติสสาลีบาก็มีเนี่ยอมีนี้เลยเจ็ดดี ဒီမှာဘေးကင်းတော်ခင်တော်တို့ရဲ့ဘေးတိုင်းမှာအန္တကတိစေရင်းတော်တဏ္ဏတုမယဗုဒ္ဓရာတော်ကိုယ်ခွဲဤပါပေသည်ဣတံဤမြင့်ကြီးလေးချက်ဒီဥဒ္ဓမမြတ်ဆုံးဖြစ်တော်ဥဒ္ဓမအသာဆုံးအလုံးဆုံးအမုံဆုံးမြတ်ဆုံးထိုးလေးဖြစ်တော်ဗရဏံတုမယဗုဒ္ဓရာတော်ကိုယ်ခွဲဤပါပေသည်ဣတံတဏ္ဏတုအတုမယဖြစ်မြတ်တော်ကိုယ်ခွဲဤဖြစ်တော်မူသောမြင်လေးချက်ကိုမြင်လေးချက်တို့အာဃမရာရွေရောက်
جلو دم يوجا يا ليغون داري